မလေးတန်းဒေသကြီးကျောက်ဆဲခရိုင်ကျောက်ဆဲမြို့တွင်ចောင်းသားလူငယ်များအတွေ့အခေါ်မြမစီရဲနှင့်ဗတ်ဆုံဖွံ့ဖြိုးတိုးတက်စေဖို့အတွက်အမှတ်နှင့်ခြေကံပညာထက်တန်းကျောင်းရွှေသတိခမ်းမာမှကျောက်ဆဲခရိုင်ပြန်ကြရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနနှင့်အခြေခံပညာဦးစီးဌာနတို့ပူးပေါင်းကယနေ့နေ့ပိုင်းကလူငယ်စကားဝိုင်းကျင်းပပြုလုပ်ခဲ့ရာကျောင်းဆရာမကြီးဒေါ်ရေးတန်းနဲ့ဆရာဆရာမများကျောင်းသားကျောင်းသူများတက်ရောက်ခဲ့ကြောင်းသိရပါတယ်ရှေးဦးစွာကျောက်ဆွေမျိုးအမှတ်နှစ်ခြေကံပညာထက်တန်းကျောင်းမှာအကျောင်းဆရာမကြီးဒေါ်ရီတန်းကကျောင်းသားလူငယ်များနှုတ်မှုဆက်ရင်ကျေဝါပြီးပြည့်သက်ရှိမှပြောရဲဆိုရဲတဲ့တတိများဟာစာပေလေ့လာမှတ်သားထားသူများသာဆောင်ရွက်နိုင်မှာကြောင်းနိုင်ငံသားကောင်းရတာများဖြစ်စေရေးကြိုးစားကြရန်မှာစကားပြောကြခဲ့ပြီးကျောက်ဆွေခရိုင်ပြန်ကြရင်ပြည်သူဆက်ဆံရေးဦးတည်ဌာနမှလက်ထောက်ညွှန်ကြားမှုဒေါ်တင်နေထွေးကကျောင်းသားလူငယ်များအသိပညာပူးတူရကြေဝါပြီးဗတ်ဆုံဖွံ့ဖြိုးတိုးတက်စေရန်ပူးပေါင်းပါဝင်ဆောင်ရွက်တတ်တဲ့လေ့ကျင့်ကောင်းများရရှိစေရန်ပြည်သက်ရှိမှပြောရဲဆိုရတဲ့တတိများရှိတဲ့စေရန်ရည်ရွယ်၍လူငယ်စကားဝိုင်းများချင်းပါရခြင်းဖြစ်ကြောင်းရှင်းလင်းပြောကြားခဲ့ကြောင်းသိရပါတယ်အမှတ်ညစ်ချေခဲ့ပညာထက်တန်းကျောင်းနဝမာနဲ့အေဒီမာပညာသင်ကျောင်းကြီးမောင်မျိုးကျော်ဖြစ်ပါတယ်ခင်ဗျာကျွန်တော်ဒီနေ့လူငယ်စကားဝိုင်းမှာဆိုရင်ဒီလူငယ်နဲ့အားမဆိုတဲ့ခေါင်းစဉ်လေးကိုဆွေးနွေးသားခဲ့ရပါပဲဖြစ်ပါတယ်ခင်ဗျာဒီကျွန်တော်တို့ဒီလူငယ်တွေအားဆိုရင်လူငယ်တိုင်းမှာအားမနေရှိရအဲ့ဒီလူငယ်တိုင်းရဲ့အားမနေရဆိုဒီနိုင်ငံတော်ကြီးဒီခင်ဗျာအေဂျင့်တာရဲ့နိုင်ငံတော်ကြီးကိုထိစောင်းနိုင်မှာပဲဖြစ်ပါတယ်ခင်ဗျာအော်ဒီဒီလိုလူငယ်စကားဝိုင်းရချင်းပါရဲ့အတွက်ကြောင့်ကျွန်တော်တို့ဒီလိုစာတွေဘာတွေစာတွေဖတ်ပြတဲ့ဒီအသိပညာဗဟုသုတတွေဒီရှာဖွေရတယ်အဲ့လိုရှာဖွေကြတဲ့ကြောင့်ကျွန်တော်တို့အသိပညာတွေပို့ပြီးတော့ကျော်ဝရတယ်အဲ့ဒီကြောင့်ဒီနောက်လည်းလူငယ်စကားဝိုင်းရချင်းပါပေးပါလို့ပြောချင်ပါတယ်ခင်ဗျာအဲ့ဒီနောက်မှာတော့ကျောက်ဆဲခရိုင်ပြန်ကြရင်းနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနမှလက်ထောက်ညွှန်ကြားမှုဒေါက်တာနေထွေးကမော်ဒယ်တာအဖြစ်ဆောင်ရွက်ခဲ့ပြီးလူငယ်စကားပိုင်းကိုဆက်လက်ကျင်းပပြုလုပ်ခဲ့ရာကျောက်ဆဲမြို့အမှတ်နှစ်ခြေကံပညာထက်တန်းကျောင်းဂရိနိုင်မှမောင်အောင်မျိုးကျော်ကလူငယ်နဲ့အာမန်မယမင်းရွှေစင်းကလူငယ်နဲ့စာကြည့်တိုင်းဂရိအိမ်မှမတ်စုမွန်ကျော်ကလူငယ်နဲ့အင်တာနက်မနီးချယ်ဒီလိုင်းကလူငယ်နဲ့ရင်ကျေးမှုစတဲ့ခေါင်းစဉ်လေးနဲ့အတီးတီးဆွေးနွေးကြရာလူငယ်စကားဝိုင်းကိုတက်ရောက်လာကြတဲ့ကျောင်းသားကျောင်းသူများကတိစီလူကြီးများကိုပြန်လဲမေးမြန်းဆွေးနွေးကြကြောင်းနဲ့တက်ရောက်လာကြတဲ့ဆရာဆရာမများကျောင်းသားကျောင်းသူများကတော်ဝါဝါဘေးအန္တရာယ်ကာကွယ်ရေးကလေးလူသမားပပျောက်ရေးရေစီကလန်စီကအသိပညာပေးနေအကတ်စားတောင်များကိုစိတ်ပါဝင်သားသာကြီးစုလေ့လာကြကြောင်းသိရပါတယ်၆၀ခရံပြတ်ဆက်ကပြပူတာဖြစ်ပါတယ်ရှင်